ပကန်ညောင်မြို့ကရွှေစည်းကုန်ဖျားမှာဆောင်းနှံပြူကြမှုဖြစ်ပွားခဲ့ပါတယ်ဒီကနေ့နဲ့ချောင်းနိုင်ွယ်ကရွှေစည်းကုန်ဖျားတောင်ဘက်မြစ်တာဆောင်းနှံချင်းတိနှကောင်ကြီးကြမှာရှိတဲ့ဆောင်းနှံရဲ့ထုတ်တန်းပြူကြခဲ့တာလို့ရှေးအောင်သူတေသနာနဲ့အမျိုးသားပြတိုင်းဦးစည်းဌာနပကန်ဌာနဝဲကညွှန်ကြားရေးမှုထောက်တာတန်ထိုက်ကပြောပါတယ် အဲ့ဒီဆောင်းနှံမှာလွန်ခဲ့တဲ့တလလောက်ကအကွဲကျောင်းရာတွေဖြစ်ပေါ်ခဲ့ပြီးနောက်မင်းညပိုင်းကရွာသွန်းတဲ့မိုးကြောင့်အခုလိုပြိုကျတာလို့သိရပါတယ်ဘလို့ကြောင့်ဖြစ်တာလဲဆိုလွန်ခဲ့တဲ့ဟိုတင်းပေါ်တလလောက်ကပဲခုနကပြောတဲ့အဲ့အကွဲကျောင်းတွေဖြစ်တယ်ခုနကပြောတဲ့ပြည်လမ်းကြီးဟာတွေကွာကြတယ်အဲ့လိုပေါ့ဒါစီစီကုန်ဖျားကြီးရဲ့တောင်ဘက်ဆောင်းနှံဆောင်းနှံဆိုချင်းသိန
thâu tan thâu tan thâu tan tiêu chả là bò lấy thâu tan tiêu chả bây giờ bò ai bán lấy chả xí là bò ở đâu cho nó biến lại biến sen bù lâu nữa bây giờ mấy xí bò bây giờ qua lấy xí là khí đoan lấy mấy xí lù lấy mấy xí cái xí lấy mấy xí cái bò bây giờ qua tay đặt tuyết chả là bò qua biến bù tuyết thì tay đặt tuyết chả là rồi lâu nữa chả là bò lấy biến nó mà bà bây giờ Eri sau này tất cả hà nếp bằng sự sẽ gần sự để lưu tiêu bà đấy. Bà kè mà mình nhớ bài ngà mùi dành trị tất mà tông xin lâm mà nè mù tế thần dòa dọa tông kê rạp chế bà đấy.